အားလုံးမင်္ဂလာပါခင်ဗျာ Listeners Heaven Channel မှာကြိုဆိုပါတယ်ကျွန်တော်ကတော့စာဖတ်သူတူရတင်ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဖတ်ပြမှာကဆရာကြီးရွှေဦးတောင်ဘာသာပြန်ရေးသားထားတဲ့ Shakespeare ဝတ္ထုတို့များထဲမှာအေသင်မျိုးသားထိုင်မွန်ဖြစ်ပါတယ်အေသင်မျိုးသားထိုင်မွန်အေသင်မျိုးသားလူကုန်တန်တယောက်ဖြစ်သောထိုင်မွန်မှာဥစ္စာဒဏ္ဍာပေါ်ကျွယ်ဝသူတယောက်ဖြစ်ပြီးလက်ဖွာသောနေရာတွင်စည်းကမ်းတည်းမရှိသူတယောက်ဖြစ်လေတယ်။သူကကြွယ်ဝ၍ဝင်ငွေကောင်းသလောက်ဖောဖောတည်တည်တုံးတက်တဲ့အတိုင်းလူရန်စားမရွေးပီကန်စွန့်ကျဲရာတွင်ဝင်ငွေနဲ့ထွက်ငွေမမျှဘဲဖြစ်ခဲ့တယ်။စင်းရဲနွမ်းပါသူများသာလျှင်ထိုင်မွန်ရဲ့ရဲရောချင်းအတွက်အကျိုးခံစားကြရသည်မဟုတ်။လူကုန်နံဆိုသူများပင်ထိုင်မွန်ထံတွင်မိခိုကက်ရက်စားတောက်လေးရှိကြတယ်။စားကောင်းတောက်ဖွဲကြိုက်တတ်သူများကထိုင်မွန်ရဲ့စပွဲသို့ရောက်လာပြီးထိုင်မွန်ကလည်းလာလီသမျှသောလူများကိုဧကန်ကြွေးမွေးလေးရှိတယ်။သူရဲ့ကြွယ်ဝသလောက်လက်ဖွာခြင်းရရောခြင်းတည်းဟုသောသဘောထားကြောင့်ထိုင်မွန်အားမချစ်ခင်သောလူဟု၍မရှိသေး။စိတ်ထားအမျိုးမျိုးရှိကြသူများကထိုင်မွန်ရဲ့အမှုကိစ္စကိုဆောင်ရွက်လိုကြ၍ကပ်ပါရပ်ပါများသာမကသူတစ်ပါးရဲ့အပြစ်ကိုရှုတက်မြင်တတ်သူများသည်ပင်ထိုင်မွန်တို့ချင်းကပ်ကအခွင့်အရေးယူတတ်ကြတယ်။အပျော်အပါမလိုက်စားပဲလောကရဲ့စည်းစိမ်ခံစားမှုဟူသည်မှာအကျိုးမရှိအနှစ်သာရမရှိအချီအနှီးမျှသာဖြစ်သည်ဟုပြောတတ်ကြသောလူများကလည်းထိုင်မွန်ရဲ့စပွဲသို့ဝင်ရောက်စားတောက်ကြ၍ထိုင်မွန်ကလောကဝတ်ပြူငါဧကန်ပြုစုခြင်းအတွက်ကြည်နူးရွှင်မြူဖြစ်ကြလေတယ်။လင်္ကာဆရာတယောက်ကလင်္ကာတပုတ်ကိုရေးပြီးထိုင်မွန်အားဂုဏ်ပြုသောအနေဖြင့်၎င်းရဲ့နာမည်ကိုဖော်ပြလိုက်သည်ဆိုလျှင်တိုင်းသူပြည်သားတို့ရဲ့အထင်ကြီးခြင်းခံရ၍တွင်ကျဲစွာရောင်းရယုံသာမကထိုင်မွန်ရဲ့စပွဲသို့လည်းဝင်နိုင်ခွင့်ရှိပြီးအသဗျာလက်ဆောင်ရဖို့တေချာလေတော့တယ်။ပကြီကားတစ်ခုရောင်းကျင်သောပကြီဆရာတယောက်ကလည်းထိုင်မွန်ထံသို့ချင်းကပ်က၎င်းပကြီကားရဲ့လက်ရာနှင့်ပတ်သက်၍ထိုင်မွန်ရဲ့ထင်မြင်ချက်ကိုကြားလိုပါသည်ဟုပြောလိုက်ရင်ထိုင်မွန်ကအကြီးကားကိုဝယ်ယူဖို့တေချာလေတော့တယ်။ကြောက်ကုန်တဲ့များသူမဟုတ်အဖိုးတန်အဖိုးအထင်များရောင်းတဲ့ပိုးကုန်တဲ့များကလည်းအဖိုးထိုက်တန်လုံးသဖြင့်ရောင်း၍မစွန်သောအထင်များရှိသည့်အခါထိုင်မွန်ထံသို့ယူလာ၍ပြသခဲ့ပြီးလျင်သဘောကောင်းသောထိုင်မွန်ကကုန်တဲ့များဆိုသောသဘောအတိုင်းဝယ်ယူယုံသာမကမိမိကိုရှေးဦးစွာလာရောက်ပြသခြင်းအတွက်ကျေးဇူးတင်သဘောထားခြင်းခံကြရပေသေးတယ်။သူဖြစ်ပြီးထိုင်မွန်ရဲ့နေအိမ်မှာတကယ်အသုံးဝင်ခြင်းမရှိဘဲအလဟသက်ဘန်းပြရောင်လောက်သာရှိသောဝတ္ထုပစ္စည်းမျိုးတို့ဖြင့်ပြည့်နှက်လျက်ရှိလေတော့တယ်။နောက်ဆုံး၌ထိုင်မွန်ရဲ့နေအိမ်မှာကိစ္စမရှိဘဲလာကြတဲ့လူလေများညာလိုင်းမြောက်ပင့်တတ်သောလင်္ကာဆရာများအကြီးဆရာများအမျက်ကြီးစားဈေးတယ်များလူကုန်နံယောက်ျားများမိန်းမများမင်းမိစိုးကံများစသည်တို့ဖြင့်ပြည့်နှံ့လျက်ရှိပြီးကြဲကြဲတမျိုးတီးတို့တဖုံယောက်ျားပင်ကြချီးမွမ်းကြထောပနာပြုကြသည်များမှာအပန်မစဲအောင်ရှိတော့တယ်အချို့ကလည်းထိုင်မွန်စီသောမြင်းကုန်ဤမှခြေနှင်းကွင်းသည်ပင်တက်တော်မွေတော်တဖွဲရှီခိုးပူဇော်ရတော်မူကဲ့သို့ပြုမူကြ၍အချို့ကလည်းမိမိတို့ရှူရှိုက်တဲ့လေသည်ပင်လျင်ထိုင်မွန်ရဲ့ခွင့်ပြုချက်ကြောင့်ရရှိခြင်းဖြစ်၍ကျေးဇူးရှင်ကြီးတယောက်တစ်ဖွဲ့သဘောထားတကယ်လို့ပြောကြလေတယ်။ထိုင်မွန်ထံသို့နေ့စဉ်အမျှလာရောက်ကြတဲ့လူငယ်များအနက်အချို့မှာဆွေကြီးမျိုးကြီးဖြစ်တော်လဲအသုံးအစွဲကြီး၍ထွက်သက်ဝင်သက်မမျှသဖြင့်ကြွေးမှုနဲ့ထောင်ကြရာတွင်ထိုင်မွန်ကပေးဆက်ရွေးနှုတ်ယူထားရသူများဖြစ်တယ်။ထိုလူငယ်များကထိုင်မွန်ရဲ့နေအိမ်မှထွက်ခွာတော့သည်မရှိဘဲထိုင်မွန်ရဲ့အတုကိုခိုးယူကြရာတွင်ဝင်ငွေကောင်းအောင်မတက်နိုင်ကြတော့လဲအကောင်းကြိုက်အကောင်းစားခြင်းတို့၌မူထိုင်မွန်ရဲ့ခြေရာကိုနင်းနိုင်ကြလေတယ်။၎င်းတို့အနက်ဗင်တီတီရဲ့အမိရှိသောလူငယ်တယောက်မှမူမကြသေးမီကကြက်ချင်းငွေသား2500မြကျွေးမှုဖြစ်ပြီးထိုင်မွန်ကရွေးနှုတ်ယူထားရသူဖြစ်လေတယ်။ထိုင်မွန်ရဲ့နေအိမ်၌စုယုံရောက်တတ်ကြသောလူစုအနက်တွင်လက်ဆောင်ပနာကလေးများနဲ့လာကြသောလူများလည်းမရှားလှပြီ။၎င်းတို့နှင့်အတူပါလာသောပစ္စည်းအနက်ခွေးတစ်ကောင်သို့မဟုတ်မြင်းတစ်ကောင်
ဟုတ်တူပစ္စည်းတစ်ခုခုကိုတိုင်မွန်ကချီမွန်စကားတခွန်းတလေပြောလိုက်သည်ဆိုလျင်နောက်တနေ့တွင်တိုင်မွန်ထံသို့လက်ဆောင်အဖြစ်ရောက်လာ၍လက်ခံပါရန်ပန်ကြားချက်နှင့်တကွပါလာလေတော့တယ်။ဤတွင်တိုင်မွန်က၎င်းလက်ဆောင်ထက်ဆယ်စဆယ်ဘူးမကထိုက်တန်သောဝတ္ထုပစ္စည်းမျိုးဖြင့်လက်ဆောင်ပြန်ပေးရလေတော့တယ်။ထိုလူစုကတိုင်မွန်အားလက်ဆောင်ပေးရခြင်းမှာတေချာပေါက်အမျက်ကြီးပေါ်ထွက်နိုင်တဲ့ရင်းနှီးမှုတစ်ခုဟူ၍နားလည်ကြလေတယ်။တနည်းသာ၌တိုင်မွန်ကလူစီယက်ဆိုရဲ့ငွေသားကာကြိုးတစားပလာများစင်ထားတဲ့မြင်းဖြူလေးစီးတက်ယထာကိုချီကျူးစကားပြောလိုက်မိရာလူစီယက်ကမြင်းနဲ့ယထာကိုတိုင်မွန်အားလက်ဆောင်ပေးလေတော့တယ်။လူကိုလက်ဆိုသူတယောက်ကလည်းတိုင်မွန်ချီးမွမ်းတဲ့ကြားရဖူးတဲ့ခွေးကြီးနှစ်ကောင်ကိုတိုင်မွန်ထံသို့လက်ဆောင်အဖြစ်နဲ့ပို့လိုက်တယ်။တိုင်မွန်ကလက်မြူခြင်းမျှသာဖြစ်သောထိုလူမျိုးရဲ့လက်ဆောင်ပေးခြင်းကိုမရိပ်မိသည်နှင့်အစာပေါင်း20မကထိုက်တန်နှင့်ကြောက်တန်ပဒံများလက်ဝတ်လက်စားများဖြင့်လက်ဆောင်ပြန်ပေးလိုက်လေတယ်။တခါတရံတွင်လည်းဤလူစုကဒိုက်ရိုက်ကျူးလွန်သောဤဖြင့်ကြောင်မြောင်ကြီးမြောက်ပင်ကတိုင်မွန်ရဲ့ပစ္စည်းကိုရအောင်ခြုံ၍ယူတတ်ကြတယ်။ဥပမာတိုင်မွန်ရဲ့လက်ဝယ်၌ရှိသောပစ္စည်းတစ်ခုကိုအတုမရှိအောင်လှပလေဟန်ကောင်းမွန်လေဟန်ဖြင့်မြောက်ပင်ချီကျူပြောဆိုကြလေရာသဘောလွယ်၍ရရွံ့သောတိုင်မွန်က၎င်းတို့ရဲ့ချီကျူစကားကိုကြားရသောအခါထိုပစ္စည်းကိုလက်ဆောင်ပေးလေရှိသည်ဖြစ်ပေ၎င်းလူစုကဘာတစ်ခုမှအလုပ်လုပ်ရခြင်းမရှိဘဲစကားဖြင့်မြောက်ယုံမျှဖြင့်ပင်အချောင်ရရှိကြလေတော့တယ်တနေ့သား၌ဂုံတရေရှိလူညာတယောက်ကတိုင်မွန်စီသောမြင်းနီကြီးမှာအလွန်တရာအဆက်အတွင်းကြာ၍ခြေဟန်လက်ဟန်ပါလှပေသည်ဟုချီကျူပြောဆိုခြင်းအပြင်မြင်းကြီးကိုခြုံ၍ယူလိုက်ဖူးတယ်။ထိုင်မွန်ရဲ့အယူအဆမှာလူတယောက်ကပစ္စည်းတစ်ခုကိုလှိုက်လိုက်လှဲလှဲချီကျူသည်ဆိုကြတဲ့ကထိုပစ္စည်းကိုလိုချင်ကြောင်းထင်ရှားသည်ဖြစ်၍ထိုလူရဲ့လူအင်ဆန္ဒကိုဖြည့်ဆွမ်းလိုက်ခြင်းဖြစ်လေတယ်။ထိုင်မွန်ကလူညာများရဲ့စိတ်ကိုမိမိရဲ့စိတ်နဲ့နှိုင်းစာ၍မိမိက၎င်းတို့အပေါ်၌မေတ္တာထားသည့်ဤသူထိုလူစုကလည်းမိမိအပေါ်တွင်မေတ္တာထားသည်ဟုယူဆပြီးလျှင်မိမိ၌အင်ပါရာနိုင်ငံကြီးလက်ကင်ရှိသည်ဆိုလျင်လည်းထိုလူများအားခွဲချမ်းဝေငှပေးလိမ့်မည်သာဖြစ်လေတယ်။ထိုင်မွန်ကမိမိရဲ့ပစ္စည်းဥစ္စာများကိုလူညာများအားစွန့်ကြဲပေးကမ်းခြင်းအပြင်ကုန်ခန်းသွားသည်မဟုတ်မြင့်မြတ်သောဤများတွင်တုံးခြင်းအပြင်ကုန်ခန်းစီခြင်းဖြစ်သည်ဟုယူဆတယ်။တနိဒာ၌တိုင်မွန်ရဲ့တစ္ဆာရှိသောဂျေးဂျွန်တယောက်ကတထေးတယောက်ရဲ့သမီးတယောက်နှင့်ချစ်ကြိုက်ဆုံးမလျက်ရှိရာတထေးက၎င်းရဲ့သမီးကိုငွေစင် 15,000 ကျပ်တင်တောင်းနိုင်သောယောက်ျားနှင့်သာပေးစားပါမည်ဆိုသောကြောင့်တိုင်မွန်ကမိမိရဲ့ဂျေးဂျွန်အတွက်လိုအပ်သောငွေစင်ကိုစိုက်ထုတ်ချီးမြှင့်လိုက်တယ်။သို့ရာတွင်အများအားဖြင့်မူတိုင်မွန်ကမိမိအားကဲ့ရွေမျှယူသောလူညာလူပေါများကိုလူကြီးလူကောင်းများဟုထင်ကထိုသူအားပေးကမ်းချီးမြှင့်ရခြင်းအပြင်အကုန်အကျများခဲ့လေပြီထိုလူစုရဲ့မျက်နှာချိုတွေးမှုကြောင့်ပေးကမ်းချီးမြှင့်ရခြင်းများကိုလည်းလူပညာရှိယဟန်ပညာရှိများကချီးကျူးထောက်ခံကြသည်ဟု၍တိုင်မွန်ယူဆလျက်ရှိတယ်တိုင်မွန်ကမိမိရဲ့နေအိမ်တွင်လူညာများရဲ့အလယ်၌ထိုင်လျက်အတူတကွစားတော့ဖြုံးတိလျက်ရှိစဉ်မိမိ၌မိတ်ဆွေအလွန်တရာပေါ်များလှတယ်တဦးရဲ့ပစ္စည်းကိုတဦးကယူငင်သုံးဖြုံးခြင်းဟူသည်မှာအလွန်တရာကျင်နာချစ်ခင်သောမိတ်ဆွေအချင်းချင်းသာဖြစ်နိုင်သည်ဟုအောက်မေကများစွာဝမ်းသာကြည်နူးခြင်းဖြစ်လေတယ်စင်စစ်တော်ကထိုလူစုရဲ့ပစ္စည်းကိုထိုင်မွန်ညသုံးဖြုံးရခြင်းဟူ၍မရှိ၎င်းတို့ကသာလျှင်တိုင်မွန်ရဲ့ပစ္စည်းကိုကိုပိုင်ပစ္စည်းတစ်ပွဲသုံးဖြုံးကြခြင်းဖြစ်လေတယ်။တိုင်မွန်ကမိမိကိုယ်တိုင်ကရွှေဖြစ်အောင်လှုပ်တတ်သည့်နယ်အတိုင်းအထွာမရှိအကန့်အသတ်မရှိခြွေတာခြင်းမရှိရရရောရောဖောဖောတီတီမိရှိသမျှလူညာများနဲ့အတူတပြုံမြုံတယုံယုံဖြုံးတိလျက်ရှိရတယ်။သူ့ရဲ့ပစ္စည်းဥစ္စာများမှာတစ်နေ့တခြားရောပါဆုတ်ယုံလျက်ရှိလေတယ်။သို့ဆိုရင်လူညာများကတိုင်မွန်အားတတိပေးလိမ့်မည်ထင်ကြသလိုဝေးသေးတယ်ထိုသူတို့ကမူ
အကြည့်ဆိုင်လျက်ဝမ်းပိုက်ကားအောင်စားကြဖို့သာပြင်ထားကြလေတယ်။ထို့သူသောအခြေအနေ၌ဘန်နာဆိုဖလီဗီယပ်စ်ကမိမိသခင်ထံသို့ချဉ်းကပ်၍ငွေဝင်ငွေထွက်စည်ရင်းအင်းများကိုတင်ပြခြင်းအပြင်ဘန်နာ၏အခြေအနေကိုမျက်ရည်ကြီးငယ်ကြားကဝမ်းပန်းနည်းလျက်ပြောပြခြင်းအတိပေးခြင်းပြုလုပ်ပါတော့လဲအချီနီးပင်ဖြစ်လေတယ်တိုင်မွန်ကဘန်နာဆိုးကတင်ပြသောငွေစည်ရင်းကိုလည်းမကြည့်တူရှူတောင်းမှန်သောစကားကိုလည်းနားမထောင်ပဲအခြားစကားများဖြတ်၍ပြောခြင်းအပြင်ပိတ်ပစ်လေရှိတယ်မွေးလက်တန်သောတတိယတယောက်ကမိမိရဲ့ပစ္စည်းအုပ်စာကုန်ခန်းတော်မီဟူသောစကားမျိုးကိုမကြားချင်တက်ချင်းမှဓမ္မရာပင်ဖြစ်ပေတယ်စားပွဲခန်းကြီးနှင့်ဧကန်းကြီးမှာတောက်စားမှုရကြသောလူညာများဖြင့်ပြည့်ကျက်လျက်ဟန်ကွမ်းများမှဖိတ်ကြသောဝိုင်းအရက်များကကျန်းပြင်တစ်ခုလုံးတွင်ချောင်းစီမတက်ရွှဲရွှဲဆိုလျက်အခန်းရှိသည်များတို့မှမိအိမ်ကြီးများဖြင့်ထိမ့်ထိမ့်ဝင်း၍တီးတန်မှုတ်တန်တီးဆိုတန်များဖြင့်စူညံလျက်ရှိစဉ်တွင်တစ္ဆာရှိသောဘန်နာဆိုဖလီဗီယပ်စ်ကကျောင်းတစ်ကျောင်းသို့တွား၍မျက်ရည်ရွှဲရွှဲဆိုသည့်တိုင်အောင်ငိုကြွေးညီတန်းရှာတယ်မိမိရဲ့တခင်၌ငွေကြီးကုန်ခန်း၍မကြွေးနိုင်မမွေးနိုင်ရှိသောအခါတွင်တော်ပါပေတယ်ရရောပါပေတယ်ဟု၍ချီကျူးထောပနာပြုကြတဲ့လူညာတစုကဆောင်းမိုးတစ်ကြိမ်ရွာသွန်းလိုက်သောအခါ၌ပျောက်ပြတ်သွားကြတဲ့ရင်ကောင်များသဖွယ်တကောင်တမိမျှမရှိတော့ဘဲကြက်ပြောင်နှက်ပြောင်ပျောက်ွယ်သွားကြတော့မယ်အရေးကိုဖလီဗီယပ်စ်တွေးတော်ဝမ်းနေမိရှာလေတော့တယ်တစ်ချိန်တစ်ခါ၌မူထိုင်မွန်မှာဘန်နာဆိုးရဲ့စကားကိုနာမထောင်၍မဖြစ်သောအခြေအနေသို့ဆိုက်ရောက်လေတော့တယ်။ငွေရေးကြည့်ရေးအခြေအနေမှာတကယ်ပင်ကြက်တဲလျက်ရှိလေပြီ။ထိုင်မွန်ကဘန်နာဆိုအားမြေတချို့တစ်ဘက်ကိုရောင်းချင်းအားဖြင့်ငွေရအောင်ရှာဖို့ပြောရရင်ဘန်နာဆိုကထိုင်မွန်ပိုင်ဆိုင်သောမြေများအနက်အများစုမှာအချို့ကိုရောင်း၍အချို့ကိုပေါင်နှံပြီးဖြစ်နေကြောင်းကျွင်းနေသောမြေအလုံးကိုရောင်းချအောင်တော့တင်ရှိထားသောအကျွင်းများကိုတဝက်မျှပင်ပေးဆက်နိုင်ပြီမဟုတ်ကြောင်းပြောလေတယ်။ထိုင်မွန်ကထိုစကားကိုကြားရသောအခါအလွန်တရာအံ့ဩသည်နှင့်ဘဲနဲ့လေကျုပ်ရဲ့မိဘကအေသင်မျိုးကနေပြီးလီစီဒီမုံမျိုးရအောင်ရှိနေတယ်မဟုတ်ဘူးလား။မှန်ပါရဲ့တခင်။သို့တော်လဲကဘာမြေကြီးတစ်ခုလုံးတော့မကုန်ခန်းနိုင်တာမျိုးမဟုတ်လေတော့တခင်ရဲ့ရောပုံနဲ့ဆိုရင်မကြမီအတွင်းကုန်ခန်းသွားနိုင်ပါတယ်ခမညာ။ထိုအခါထိုင်မွန်ကမူမိမိရဲ့ပစ္စည်းကုန်ခန်းရခြင်းမှာရုံညံသောရည်ရွယ်ချက်နှင့်ကုန်ခန်းရခြင်းမျိုးမဟုတ်မိမိရဲ့မိတ်ဆွေများကိုပီကံစွန်ကြဲခြင်းအဖြစ်ကုန်ခန်းခြင်းမျှသာဖြစ်သည်ဟုကိုဟာကိုဖြေစေရလေတယ်။သို့ဖြစ်၍ထိုင်မွန်ကငိုယူလျက်ရှိသောဘန်နာဆိုအားမိမိ၌မိတ်ဆွေကောင်းများရှိနေခြင်းကြောင့်ပစ္စည်းအတွက်အခက်အခဲမကြုံနိုင်ကြောင်းကိုကြီးဆောင်မမိလူများပေါ်လာမိဖြစ်ကြောင်းနဲ့နှစ်သိမ့်အောင်ပြောပြလေတယ်။ထိုင်မွန်ရဲ့အထက်မှာမိမိကကြွေးမွေးပြုစုထားခဲ့သောမိတ်ဆွေများအားမိမိရဲ့အခက်အခဲကိုတင်ပြလိုက်ပါကမိမိလိုသမျှသောငွေကြေးများကိုအလွယ်တကူကြည်ကြည်ဖြူဖြူစိုက်ထုတ်ချေငါကြလိမ့်မည်ဟုထင်မိရှာလေတယ်။ထို့နောက်ထိုင်မွန်ကမိမိကရရရော်ရော်ပီကန်ချိမြောက်ဖူးခဲ့တဲ့လူစီယပ်၊လူကူလတ်အဆရှိတဲ့လူကုန်တဲ့မိတ်ဆွေများထံသို့လူစေလွတ်ကအကူအညီတောင်းနေတယ်။ထို့ပြင်လည်းမိမိကအကျွေးဆက်ပြီးထောင်ထဲမှထုံနှုတ်ကဲဆဲဖူးခဲ့တဲ့ Ventilius ကယခုအခါ၌အမွေအနှင့်အမြောက်အများဆက်ခံရရှိထားသဖြင့်ကြွယ်ဝချမ်းသာလျက်ရှိသောကြောင့်မိမိအားကျေးဇူးတုံ့ပြန်လိမ့်မည်ဟုဆိုကာယူလွတ်လိုက်လေတယ်။ Timon က Ventilius ထံမှမိမိချေးထားတဲ့ငွေစင်2500ကိုပြန်ဆက်ဖို့တောင်း၍အခြားတစ်ထည်မိတ်ဆွေများထံမှလည်းငွေစင်2500မျှစီချေငါဖို့မှားထားလိုက်လေတယ်။ထိုင်မွန်ရဲ့အထင်မှာ၎င်းမိတ်ဆွေများကတက်နိုင်သူများဖြစ်ကြ၍ဤမျှလောက်ကိုမဆိုထားပြီးဤထက်အစပေါင်း50သို့မဟုတ်500မျှမိမိကချေယူလိုရင်လဲအလွယ်တကူနဲ့ထုတ်ပေးကြလိမ့်မည်ဟုယုံကြည်လျက်ရှိတယ်။ထိုင်မွန်ကလူကူလတ်ထံသို့ရှေးဥစွာလူလွှတ်လိုက်တယ်။လူကူလတ်ကယမနိမြင့်က
ငွေအင်တုံကြီးတစ်စုံနဲ့ငွေဖလားကြီးတစ်ခုလက်ခံရရှိပြီဟုအိမ်မက်မြင်မှတ်ထားလျာထိုင်မွန်ကဆေးလွတ်လိုက်တဲ့အစီကံရောက်လာပြီးမြင်လိုက်ရသောအခါတွင်မိမိ၏အိမ်မက်အတိုင်းထိုင်မွန်ကငွေအင်တုံနဲ့ငွေဖလားကြီးများပို့ပေးလိုက်လေသလားဟုတွေးထင်မိတယ်။သို့ရာတွင်ထိုင်မွန်ရဲ့တပည့်ကမိမိလာရောက်ရသောကိစ္စကိုပြောပြသောအခါလူကူလက်ကမိမိကထိုင်မွန်၌ဤသို့သောအဖြစ်မျိုးကြုံတွေ့ရမည်ဆိုခြင်းကိုအစကတည်းကကြိုတင်သိရှိထားကြောင်းထိုင်မွန်ရဲ့ထမင်းစပွဲသို့မိမိလာရောက်သောအခါတိုင်းဤအကြောင်းကိုထိုင်မွန်အားတတိပေးမည်ဟုအကြိမ်ကြိမ်ကြံစီခဲ့ဘူးကြောင်းပစ္စည်း300တွင်ခြွေတာမှုရှိဖို့တတိပေးလိုကြောင်းသို့ရာတွင်မိမိရဲ့တတိပေးစကားကိုနားယူလိမ့်မည်မထင်တဲ့အတွက်ကြောင့်မပြောဘဲနေခဲ့ရကြောင်းပြောပြလေတယ်ထိုင်မွန်ရဲ့ထမင်းကိုအချိန်ချင်းစားဖူး၍သူ့ရဲ့လက်ဆောင်ပနာများကိုလည်းလက်ခံရရှိဖူးသည့်ဆိုခြင်းမှာမှန်ကန်သောစကားဖြစ်တယ်။သူရာတွင်ထိုင်မွန်အားတတိပေးရန်ကြံစီဖူးသည့်ဆိုခြင်းမှာကမူတာစကားတတ်တတ်သာဖြစ်တယ်။နောက်ဆုံး၌လူကူလက်ကမိမိအားမတွေ့ခဲ့ရပါဟုပြောရန်အစီခံအားနှုတ်ပိ၍ငွေအနှဲငယ်လက်ထိုးကလွှတ်လိုက်လေတယ်။လူစီယာထံသို့ဆေလွှတ်လိုက်တဲ့အစီခံမှာလဲအောင်မြင်ခြင်းမရှိသေး။ထိုင်မွန်ရဲ့စပွဲ၌ဝမ်ပိုက်ပြည့်၍အန်ထွတ်မတအကြိမ်ကြိမ်စားခဲ့တောက်ခဲ့ဖူးယုံမျှမကအဖိုးထိုက်တန်သောလက်ဆောင်အများအများကိုပင်လက်ခံရရှိဖူးတဲ့လူစီယာကထိုင်မွန်ရဲ့ဘန်နာကြီးအခြေအနေကိုအစီခံထံမှကြားရသောအခါပထမတွင်မယုံကြည်နိုင်သလောက်ဖြစ်၍အံ့အားသင့်လျက်ရှိတယ်။ထို့နောက်အဟုတ်တကယ်ပင်ဖြစ်ကြောင်းယုံကြည်ရသောအခါတွင်လူစီယပ်ကအလွန်တရာဝမ်းနည်းသောအမှုအရာနှင့်ယမနေ့ကပင်အဖိုးတန်ပစ္စည်းတစ်ခုဝယ်ယူလိုက်မိသဖြင့်ယနေ့အဖိုးတွင်လက်ကျန်ငွေလုံးဝမရှိဘဲဖြစ်နေကြောင်းဤမျှလောက်စိတ်နှလုံးကောင်းသောမိတ်ဆွေတယောက်အားကျေးဇူးပြုရန်မတတ်နိုင်ခြင်းအတွက်မိမိအလွန်ဝမ်းနည်းရာကြောင်းပျော်ပြလေတယ်သူတစ်ပါးကြွေးသောထမင်းကိုမြောက်ပင်ကညာစားတတ်သောသူကအဖဲမှမိတ်ကောင်းဆွေကောင်းတယောက်ဖြစ်နိုင်ပါမလဲမြောက်ကပင်ကဖြင့်ချူတက်သူဖြစ်လျင်မိတ်ဆွေစစ်မဟုတ်နိုင်လူညာစစ်စစ်သာဖြစ်တယ်ထိုင်မွန်ကလူစီယပ်အပေါ်၌ဖခင်တယောက်ကဲ့သို့ထောက်ပံ့ကူညီခဲ့ဖူးခြင်းကိုလူတိုင်းသိတယ်လူစီယပ်ရဲ့အစီအကံများအတွက်လကကိုထိုင်မွန်ကပင်စိုက်ထုတ်ပြီးရှင်းပြခဲ့ရဖူးတယ်လူကြွားတယောက်ဖြစ်သောလူစီယပ်ကခန္ဓာကြီးကျယ်သောနေအိမ်ကြီးများကိုတလုံးပြီးတလုံးဆောက်၍လက်သမားပယံသမားများအားပေးချေရန်ငွေမရှိသောအခါထိုင်မွန်ကပင်စိုက်ထုတ်၍ပေးချေဖူးတယ်။ထိုင်မွန်ကလူစီယပ်အားထောက်ပံ့ဖူးခဲ့တဲ့ငွေကြီးကိုနှိုင်းယှဉ်လိုက်ပါမည်ဆိုပါကရရျောသောသူတယောက်ကတထောင်စားတယောက်အားစွန့်ကြဲသောငွေကြီးလောက်မျှပင်ငားပြသည်မဟုတ်ချေ။လူစီယပ်ကတကယ်ကျေးဇူးကန့်တဲ့လူတရိษံတယောက်ဖြစ်ချေသည်တကားထိုင်မွန်ရဲ့စပွဲ၌အကြိမ်ကြိမ်မျိုးစုခဲ့ကြဘူးတဲ့အခြားသောတတိလူညာများကငွေချင်းရန်လာသောထိုင်မွန်ရဲ့အစီကံအားဒိုက်ရိုက်ငင်းပယ်လိုက်သည်ဖြစ်စေဤအကြောင်းထိုအကြောင်းများဖြင့်အရိယေသုံးကလိန်ညာပြောဆိုကြသည်ဖြစ်စေပြုလုပ်ကြသည်ကြီးဖြစ်တယ်ထိုင်မွန်ကငွေစင်2500ချီငားခြင်းမဟုတ်ဘဲတတ်တတ်ထုတ်ပေးပြီးထောင်ထဲမှရွေးနှုတ်ယူခဲ့ဖူးတဲ့ဗန်တီဒီယက်တီပင်လျင်ယခုအချိန်၌ကြွယ်ဝနေပြီဖြစ်ပါလျက်အခုအညီမပေးဘဲတော်အောင်လျော်အောင်အကြောင်းပြကငင်းပယ်လိုက်လေတယ်။ထိုင်မွန်မှာကြွယ်ဝချမ်းသာစဉ်ကခေါ်ချင်ပြောချင်သူများနဲ့ကပ်ပါရက်ပါညာစားသူများပေါများခဲ့ရမှယခုအခါစင်ရဲ့နွမ်ပါဖြစ်လာရတဲ့ရှောင်းကျင်သူပေါများလျက်ရှိလေပြီ။ထိုင်မွန်အားရခင်ကရရောပါပေတယ်၊ပေးရက်ကန်းရက်ပါပေတယ်၊လက်ဖွာပါပေတယ်။စသဖြင့်ဟိုလီတကြောကြောချီကျူးပြောဆိုခဲ့ကြတဲ့သူများဒီပင်လျင်ယခုအချိန်တွင်သူ့ရဲ့ရရောခြင်းကမိုင်မဲခြင်းဖြစ်သည်ဟု၍၎င်းသူ့ရဲ့လက်ဖွာခြင်းမှာအယံကြသည်ဟု၍၎င်းအရှက်ကင်းမဲ့စွာပုတ်ခတ်ကြရကြလေတော့တယ်။စင်စစ်မှာထိုင်မွန်ရဲ့မိုင်းမဲခြင်းကအချားမဟုတ်ထူမြလောက်ညံဖျင်းသောသူများကို
မိတ်ဆွေကောင်းများအနေနှင့်ရွှေးချေကချီမြောက်ထောက်ပံ့မိခြင်းပင်ဖြစ်လေတယ်။ယခုအခါ၌မူထိုင်မွန်ရဲ့အင်ကြီးမှာထိုလူစုကယွန်းစရာရှောင်းကွင်းစရာအင်ကြီးဖြစ်နေ၍ယခင်ငါကဲ့သို့ဝင်ကျင်သောအချိန်တွင်ဝင်ပြီးစားချင်ရာတောက်ချင်ရာများကိုစားကြတောက်ကြတဲ့အင်ကြီးမဟုတ်တော့ချေ။ယခင်ငါကဲ့သို့တဝုံဝုံတပြုံပြုံစားကြတောက်ကြပျော်ကြရွှင်ကြရေကြမောကြဖြင့်တဝဝဝတတော်တော်မရှိတော့ပဲမကြပဲမနေနိုင်ဘာမဆိုယူမီဆိုသောကျွေးရှင်မိရှင်များဖြင့်ကြွက်ကြွက်စုအောင်ဝိုင်းရန်တောင်းခံလျက်ရှိကြသဖြင့်ထိုင်မွန်ခမရမှာမိမိရဲ့အိမ်ပင်ဖြစ်ပါလျက်ထွက်ခွင့်ဝင်ခွင့်မရှိတဲ့အချုပ်ထောင်ကြီးတစ်ဖွဲအကျဉ်းကျလျက်ရှိတယ်ကျွေးရှင်များမှာလည်းထိုင်မွန်ကသွေးဖြင့်ဆက်မီဆိုရင်ယူကြမဲ့လူများဖြစ်လျာအကယ်၍ထိုင်မွန်ကငွေစင်9000ကိုသွေးတစ်ဆက်ထား၍ပေးဆက်သဖြင့်ထိုသူကလက်ခံကြမီဆိုစေအောင်တော့ထိုင်မွန်ရဲ့ကို၌သွေးလုံလောက်စွာရှိမီမဟုတ်ပေထိုကဲ့သို့မရှူနိုင်မကင်နိုင်အောင်အကျဉ်းအကျပ်လိုလျက်ရှိသောအခြေအနေမျိုးတွင်ဝင်းလူဆဲနေမင်းကအထူးဝင်းထိန်တောက်ထွန်းသောရောင်ကြီးဖြင့်ထိန်ထိန်လင်းလိုက်သောအခါ၌လူအများကတအံတအောင်ငေးမွန်ကြည့်လိုက်ရခြင်းကဲ့သို့ထိုင်မွန်ကအလွန်ကြီးကျယ်ခမ်းနားတဲ့ညစာစားပွဲကြီးတစ်ခုကျင်းပလိုက်ရာလူအများအံ့ဩငေးမွန်လျက်ရှိကြတယ်။၎င်းစားပွဲကြီးသို့ရခင်ကမိမိတည်ကြားနေကြဖြစ်တဲ့မိတ်ဆွေဟောင်းများသာမကအေသင်တစ်မျိုးလုံးမှယောက်ျားမိန်းမလူကုန်တန်အထက်တန်းစားဟုသမျှကိုလည်းဖိတ်မှန်တကားပြုထားတယ်။၎င်းစားပွဲကြီးသို့လူစီယပ်လူကူလက်ဗန်တီဒီယပ်မှစ၍မိတ်ဆွေဟောင်းအားလုံးပင်လာရောက်ကြတယ်ထို့သူတို့ကထိုင်မွန်ရဲ့ခမ်းနားသောဧကန်ပွဲကြီးကိုမြင်ကြရသည်တွင်စဉ်စားမိသည်မှာကထိုင်မွန်ကစင်းရဲချင်အောင်ဆောင်၍ငွေချီးခြင်းအပြင်မိမိတို့အားအကဲဆန်းခြင်းမျှတာဖြစ်ဟန်ရှိတယ်သူကအချစ်ဆန်းစဉ်ငါတို့ကထုတ်ချေးလိုက်မိလျင်ငါတို့ရဲ့ငွေကိုလည်းသူကယူမီမဟုတ်ပဲငါတို့မှာအချောင်တက်တက်အထင်ကြီးခံရဖို့ရှိတယ်သူကအကဲဆန်းခြင်းကိုငါတို့ကမရိပ်မီပဲငင်းပယ်လိုက်မိခြင်းမှာငါတို့အလွန်ထူလေအလေစွာတကားငါတို့မှာအခွင့်ကောင်းတစ်ခုလက်လွတ်သွားရချေပြီတကားစသည်များဖြင့်ကိုကိုကိုအပြစ်တင်မိကြသေးတယ်ထိုသူတို့ကထိုင်မွန်မွဲသွားပြီဟုထင်မိစဉ်ကမိမိတို့ရဲ့စကြကောင်းကြီးတစ်ခုကွဲပြောက်သွားရချေပြီဟုနှမျောခဲ့မိကြရမှာယခုအချိန်တွင်တကယ်မွဲခြင်းမဟုတ်ဟန်ဆောင်ခြင်းမျှသာဖြစ်၍စားရတောက်ရချေအောင်တော်မည်ဟုစဉ်စားမိကြရာတွင်အလွန်ပျော်ရွှင်ကြည်နူးလျက်ရှိကြလေတယ်တို့ဖြစ်ဖြစ်ထိုလူတို့ကထိုင်မွန်အနီးသို့ချင်းကပ်၍ထိုင်မွန်ကအကူအညီတောင်းသောအချိန်တွင်မိမိတို့လက်ဝယ်၌ငွေကြေးမလွယ်ကူသောကြောင့်အကူအညီမပေးနိုင်ခြင်းအတွက်အလွန်တရာဝမ်းနဲ့လှပါကြောင်းများနဲ့အရိရဲ့လောက်ခါသူ့ထံကအလူအရက်ပြောကြလေတယ်။ထိုင်မွန်ကမူအရေးမကြီးလှသောအချင်းအရာတစ်ခုအတွက်စကားတစ်ခုလုပ်၍ပြောဖို့မလိုကြောင်းမိမိကိုယ်တိုင်ကလည်းထိုအဖြစ်အပျက်ကိုအမှတ်အသားမထားဘဲမိပြောက်ပစ်လိုက်ပြီးဖြစ်ကြောင်းပြန်ပြောလေတယ်။စိတ်ထားနှုံချလှသောထိုလူကုန်တန်များကမူထိုင်မွန်မွဲပြီးထင်သောအခါ၌ကူညီဖို့ငြင်းဆန်ခဲ့ကြတော့လေတကယ်မွဲခြင်းမဟုတ်ဟု၎င်းတို့ကထင်ကြသောအခါတွင်မိမိတို့၏ငြင်းဆန်ခြင်းအတွက်အရှက်မရှိဘဲထိုင်မွန်၏ဧကန်ပွဲကြီးသို့ညနေပြောင်းတိုက်ခါလာရောက်ကြလေတယ်ဂျန်လွားမျက်များကနေတာတဲ့အခါတွင်ပေါ်လာ၍ဆောင်းရိပ်ဝင်သည့်နှစ်တပြိုင်နက်ပြန်ပြေးတက်ကြလေရာထိုလူစုကလည်းမိတ်ဆွေတယောက်ကောင်းစားသောအခိုင်၌တာလျင်ဝင်ဝင်ထွက်ထွက်နှင့်ပဖြဲနှဖြဲစားတောက်တက်ကြပြီးမွေးသောအရေးအယောင်မြင်သည့်နှစ်တပြိုင်နက်ဖုတ်ဖက်ခါပြီးထသွားတက်ကြသည်ဖြစ်ရာကလူပြန်လွှားငှက်ဟု၍ခေါ်ဆိုထိုက်ပေတယ်။ထိုင်မွန်၏ဧကန်ပွဲကြီး၌အခမ်းအနားဖွင့်ပြီးဖြစ်ပြီးတီးမှုတ်တံများစတင်ပေါ်ထွက်လာစဉ်အငွေ့ချောင်းချောင်းထွက်လျက်ရှိသောစားတောက်ဖွဲပကံများကိုလည်းအစီကံများကရှူလာ၍စပွဲကြီးတွင်တည်ခင်းကြလေတယ်အချို့ဧည့်သည်များကမွေးသွားပြီဆိုသောထိုင်မွန်ကဤစားတော့ဖွယ်များကိုအပင်နီးနယ်ဝဲယူနိုင်ပါလေသနည်းဟုအံ့ဩတွေးတောလျက်ရှိကြစဉ်ထိုင်မွန်ကအချက်ပေးလိုက်သည်နှင့်
အစီကံများကပကံများတွင်အုပ်ထားတဲ့အဖုံးများကိုလှက်လိုက်ကြလျာဧည့်သည်များမျှော်လင့်တဲ့ခဲပွဲဘောစဉ်အကျော်အလွန်အချက်အနှံ့မျိုးမဟုတ်ဘဲအငွေ့ထွက်လျက်ရှိသောရေနွေးတတ်တမျှသာဖြစ်သည်ကိုတွေ့ကြလေတယ်။ဤဝင်ထိုင်မွန်ကတောက်ကြလေဗျာစားကြလေဗျာအာမနာကြပါနဲ့လေခမရိုးနဲ့ထိုက်တန်တဲ့အစာကိုကျုပ်ကကျွေးရပဲရော့ပါတောက်ကြပါလေဟုဆိုကပကံကြီးများတဲ့၌ပါရှိသောရေနွေးကိုလက်ဖြင့်ကော်လျက်ဧည့်သည်များရဲ့မျက်ခွတ်များသို့စွတ်ခနဲစွတ်ခနဲကော်၍ပတ်လျာဧည့်သည်များက၎င်းတို့ရဲ့အုတ်ထုံများကိုကောက်ယူကာအခန်းပြင်သို့အလူအရက်အပြည့်အလွာထွက်သွားကြလေတယ်ထိုင်မွန်ကလည်း၎င်းတို့ရဲ့နောက်မှလိုက်လျက်မျက်နှာချိုးတွေးတက်တဲ့တွေးဆုပ်ကောင်းတွေတရိယဟန်ဆောင်ပြီးညာစားဝါစားကပ်ပါရပ်ပါတွေချစ်ဟန်ဆောင်တဲ့ဝင်းပလွေတွေနှိမ့်ချခြင်းပြုတဲ့ဝတ်ဝံတွေတာပေါင်းညာစားတွေအစာရှိမှအုံတက်တဲ့ရင်ကောင်းတွေစသဖြင့်ဟစ်အော်ကြွေးကြော်လေတယ်ဧည့်သည်များကလင်းနှင့်မကြားလှပစွာဝတ်စားပြင်စင်ကဇုံတွဲလာကြခြင်းဖြစ်လျာ၎င်းတို့ရဲ့နောက်မှလိုက်၍ဖြစ်သောထိုင်မွန်ကြီးရဲ့ကြွေးကြော်တံများကြောင့်သူ့ထက်ကအရင်ထွက်နိုင်အောင်အလူအရက်တူးဝေးရခြင်းကြောင့်အုတ်ထုပ်ပြောက်သူပြောက်လက်ဝတ်လက်စားကျွတ်သူကျွတ်အဝတ်ဆုပ်သူဆုပ်ဖြင့်ဖယူဖယဲကစင်ကရဲပြေးထွက်လာခဲ့ကြရလေတယ်ထိုသူတို့ကမူထိုင်မွန်အားအုတ်ဆက်ယူတယောက်ဟု၍မှတ်ထင်သွားကြလေတော့တယ်၎င်းဧကံပွဲမှာထိုင်မွန်ရဲ့နောက်ဆုံးဧကံပွဲဖြစ်လျာထိုင်မွန်ကဤမိတ်ဆွေညာများနှင့်တကွဤတင်မျိုးကြီးကိုတခါတည်းစွန့်ခွာထွက်သွားလေတော့တယ်ထိုင်မွန်ကဤတင်မျိုးမှထွက်ခွာလာခဲ့ပြီးတောအုပ်ထဲသို့ဝင်ကြရင်တစ်မျိုးလုံးပြုတ်ပြုတ်ပြုံးအောင်ပျက်စီးပါစေလူကြီးလူငယ်လူရွယ်လူလတ်တကောင်တမိမြမကြံပါစေနဲ့အန္တရာယ်မျိုး96ပါးလုံးတင့်ကြပါစေကကြီးသုံးမာလုံးစိုက်ရောက်ကြပါစေမြို့တတိုင်းကြီးပြိုကြပြီးအားလုံးပိပြားတေကုန်ကြပါစေစသဖြင့်ကျိန်ဆဲပြီးရင်ဒါရဲတရိဆိုင်တို့နေတော်တောကြီးတဲ့သို့ဝင်သွားလေတယ်ထိုင်မွန်ရဲ့စိတ်ထဲ၌တောတရိဆိုင်များအနက်အကျန်းကြုံဆုံးအဆိုးဆုံးဒါရဲတရိဆိုင်ကလူသားထက်ကောင်းသေးသည်ဟူသောအယူဆွဲကပ်သွားခဲ့လေတယ်ထိုင်မွန်ကလူသားတို့ဝတ်တော်အဖို့ကိုချွတ်၍တုံလုံးထွက်လာခဲ့ပြီးလျင်ဂူတစ်ခုတူး၍တရိတ်ဆန်များနေတဲ့အတိုင်းတကူတည်းနေတော့တယ်တရိတ်ဆန်များစားတဲ့တစ်ဥတစ်ဖုတစ်ခေါက်တစ်သီးကိုသာစား၍လူတွေ့လျင်ရှောင်ပြေးတယ်တော်တရိတ်ဆန်များနဲ့ပေါင်းသိမ့်ရခြင်းကလူသားများနဲ့ပေါင်းသိမ့်ရခြင်းထက်ကောင်းသေးသည်ဟုမှတ်ယူလေတော့တယ်ပစ္စည်းဥစ္စာပေါ်ကျွယ်ဝ၍လူတိုင်းချီးမွမ်းရသောထိုင်မွန်အဖြစ်မှလူသားဟုသမျှကိုမုံပြီးတုံလုံးနေသောထိုင်မွန်အဖြစ်သို့ပြောင်းလဲသွားခဲ့လေတယ်။ညာစားဝါစားလူကပ်ပါများကအဘယ်မှရှိကြလေသလဲ။ကြီးကျွန်ချွေရန်တဲမင်းတို့ကဘယ်သူရောက်ကုန်ကြလေသလဲ။တောကြီးရဲ့၌တိုက်ခတ်သောလေကထိုင်မွန်ရဲ့ကြောပြင်ကိုအင်းကြီးတစ်ဖွဲ့နွေးအောင်ပြုတ်လုပေးပါမည်လော။တပင်များကသူ့ရဲ့အစီအပားများအဖြစ်နဲ့သူ့ခိုင်းသမျှကိုဆောင်ရွက်ပေးကြပါမည်လော။အေးမြသောစမ်းချောင်းရီကသူ့အားပူနွေးသောဟင်းချိုရီများတိုက်ကျွေးပါမည်လောတောထဲမှတရိတ်ဆန်ရိုင်းများကသူ့ရဲ့လက်ကိုရက်ပေးခြင်းအားပေးခြင်းဖြင့်နှင့်သိမ့်အောင်ပြုလုပ်ပေးကြပါမည်လောတဏိတာ၌ထိုင်မွန်ကမိမိစားရန်အတွက်တမြင်များတူးလျက်ရှိစဉ်မာချောသောအရာဝတ္ထုတစ်ခုကိုတူရင်းဖြင့်ခိုက်မိတယ်ထိုင်မွန်ကြည့်လိုက်သောအခါရွှေတုံးကြီးတစ်ခုဖြစ်နေကြုံသာမက၎င်းရွှေတုံးမျိုးအမြောက်အများရှိတဲ့ရွှေပုံကြီးထဲမှရွှေတတုံးမျှသာဖြစ်သည်ကိုတွေ့လိုက်ကြရတယ်။စင်စစ်မှာတထေးကြီးတယောက်ကတိုင်းပြည်စူပူမှုဖြင့်စိတ်မချသောခေတ်အခါကမိမိရဲ့ရွှေများကိုထိုတစ်ပင်မြေရင်း၌မြုပ်နှံထားရမှမြည်သူကိုမျှအသိမပေးနိုင်ပြီးရုတ်တရက်ရှောင်းတခင်တေဆုံးသွားခဲ့ခြင်းဖြစ်လေတယ်။ထိုင်မွန်ကရှိခင်ကစိတ်မျိုးရှိခဲ့ပါမူဤရွှေတုံးများကိုအတုံးချခြင်းအဖြစ်တာပေါင်းညာစာမိတ်ဆွေအမြောက်အများကိုဝယ်ယူနိုင်မည်ဖြစ်တယ်တို့ကြရင်ထိုင်မွန်မှာပ
တစ္ဆာမရှိသောလူလောကကိုအောင်းနှလုံးနားလျက်ရှိပြီလူလောကနိုင်မှတ်မောကြသောဤရွှေကိုပင်အစိတ်အတောက်တစ်ဖွဲမှတ်တင်လျက်ရှိသောကြောင့်ဤရွှေတုံးကြီးများကိုတူးဖော်ခြင်းလည်းမပြုမြည်သူအားများလည်းမသိစေဘဲ၎င်းတို့ကိုမူလအတိုင်းမြည်ကြီးထဲ၌ပင်ထားခဲ့ရန်အကြံဖြစ်လေတယ်ထို့နောက်ထိုင်မွန်ကလူသားဟုသောမြတ်ကိုလွန်စွာရှုံမုံးလျက်ရှိသည့်အတိုင်း ဆက်လက်၍စိတ်ကူးဖြစ်ပေါ်လာပြန်သည်မှာလူသားများကဤရွှေအတွက်ပင်အတိုင်းမသိအောင်ဒုက္ခရောက်လျက်ရှိတယ်။ဤရွှေအတွက်ကြောင့်ခိုးမှုတိုက်မှုများ၊နှိမ့်ပန့်နှိမ့်ဆက်မှုများ၊မတရားပြုကျင့်မှုများ၊လက်စားမှုများ၊အာဓမ္မမှုများ၊တပ်ဖြတ်မှုများဖြစ်ကြရတယ်။တို့ဖြစ်ပြီးမိမိကရွှေတုံးများကိုပြန်၍မဖုံးမဲလူသားတစ်မျိုးလုံးဆင်းရဲဒုက္ခရောက်ဆိုင်သောငါ ၎င်းတို့လက်ဝဲတို့ဤရွှေများကိုရောက်အောင်ပို့ပေးမည်ဟုစိတ်ကူးပေါက်လေတယ်။ထိုခဏ၌စစ်သားအချို့ကထိုင်မွန်ရှိသောနေရာအနီးသို့ရောက်လာကြရာအေသင်မျိုးသားစစ်ဗိုလ်ကြီးအယ်စီဘီယာဒီရဲ့စစ်တပ်မှဖြစ်ကြတယ်။ထိုစစ်ဗိုလ်ကြီးမှာအေသင်လွှတ်တော်စနေတာအမှန်များကိုယုံမုန်းတဲ့အတွက်ကြောင့်တိုက်ခိုက်ရန်လာခဲ့ခြင်းဖြစ်တယ်။အေသင်မျိုးသူမျိုးသားများမှာ အလွန်ကျေးဇူးကံတော်လူများဖြစ်သည်ဟုထိုခေတ်ကနာမည်ကြီးလျက်ရှိရာ၎င်းတို့အတွက်ခုခံကာကွယ်တိုက်ခိုက်ပေးရသောစစ်ဗိုလ်ကြီးများနှင့်လူကောင်းတူကောင်းများက၎င်းတို့အားယုံမုန်းလာကြလေ။အေသင်မျိုးသားဟုသမျှကိုယုံမုန်းလျက်ရှိသောထိုင်မွန်ကစစ်သားများချီတက်ကြသောကိစ္စကိုသိကြသောအခါလွန်စွာအားရဝမ်းသာဖြစ်သည်နှင့်စစ်ဗိုလ်ကြီးအားအကူအညီပေးလိုသောအကြံဖြစ်ပေါ်လာလေ။ တို့ဖြစ်ပြီးထိုင်မွန်ကစစ်ဗိုလ်ကြီးကိုတွေ့အောင်ရှာ၍မိမိရဲ့ဆန္ဒအတိုင်းဖြစ်အောင်ဆောင်ရွက်မည်ဆိုပါကရွှေအမြောက်အများပေးပါမည်ဟုပြောပြလျင်မိမိရဲ့ဆန္ဒကိုစစ်ဗိုလ်ကြီးအားပြောပြလေတယ်။ထိုင်မွန်ဖြစ်စဉ်လိုသောဆန္ဒမှာကအခြားမဟုတ်အေသင်မျိုးကြီးကိုပျက်စီး၍မြေကြီးနှင့်တညီတညာလေးဖြစ်အောင်ဖြိုပြရမယ်။အေသင်မျိုးသူမျိုးသားဟုသောမျှကိုပြုပြူအိုးအို ကြည်ကြည်ငယ်ငယ်အနုအရင်အထီးအမှမရွေးမြည်သူကိုမှချမ်းသာမပေးပဲအာလုံးပြောင်းစင်အောင်တက်ပြရမယ်။စပင်ဖြူဖြူမုတ်စိတ်ဖားဖားအဖိုးအိုကြီးများကိုလည်းချမ်းမထားရပြုံးပြုံးရွှင်ရွှင်နဲ့အပြစ်ကင်းစင်သောအသွင်ရှိတဲ့ကလေးသူငယ်များကိုလည်းမတက်ဖဲမနေရ။တနာစပွဲမျက်နှာငယ်ကလေးများကိုမြင်ရလဲမတနာရ။ ငိုယူတောင်းမှန်ကြသောအတန်များကိုလည်းကြားရ၍ဂယုဏမဖြစ်ရ။ရှင်ခွေ၌တားပိုက်ထားသောမိခင်များကိုလကောင်းချစ်ကြိုက်ဖွယ်ကောင်းတဲ့မိမ့်မပြိုကလေးများကိုလကောင်းနှူးဆူသောကလေးသူငယ်များကိုလကောင်းခြံလှန့်မထားရ။ချမ်းသာမပေးရ။အာလုံးကုန်ပြောင်းစင်အောင်တယောက်မကြံတုတ်တင်ရှင်းလင်းပြကြမည်ဟုဒီပင်ဖြစ်လေတယ်။စစ်ဗိုလ်ကြီးနှင့်တပ်သားများချီတက်သွားကြတဲ့နောက်ထိုင်မွန်က လူနဲ့မတူတရိတ်ဆန်ရဲ့အနေအထိုင်မျိုးဖြင့်တကူတဲ့ဆက်လက်နေထိုင်လျက်ရှိရာတနေ့တနေ့လူတယောက်ကထိုင်မွန်ရဲ့ကူဝရင်တယူတသေးအလေးပြုသောအမှုအရာနဲ့မတ်တက်ရက်လျက်ရှိသည်ကိုအံ့ဩစွာတွေ့မြင်ရလေတယ်။ထို့သူမှအခြားမဟုတ်ဘန်နာဆိုဖလေဗီယပ်စ်ဖြစ်၍မိမိရဲ့တခင်ကိုလွမ်းဆွတ်သည်နှင့်တော်ကြီးအထက်ထက်ဖြတ်ကျော်ကလိုက်လံရှာဖွေပြီးလျင်ဝတ်ကြီးဝတ်ငယ်ပြုပရစေဟု ခွင့်တောင်းရန်ဖြစ်လေတယ်။ပထမ၌ဖလေဗီယပ်စ်ကတောတရိတ်ဆန်ရိုင်းတဲ့ဖွယ်ပစုတ်တရနေထိုင်လျက်ရှိသောထိုင်မွန်ကိုမြင်ရသောအခါစကားမပြောနိုင်အောင်အံ့ဩသည်နှင့်ကြောင်တောင်တောင်ငေးကကြည့်နေမိလေတယ်။နောက်ဆုံး၌ဖလေဗီယပ်စ်ကစကားပြောနိုင်သောအခြေအနေသို့ရောက်၍မိမိလိုက်လာရခြင်းအကြောင်းကိုရှိုက်ကြည့်တငင်နှင့်ပြောပြသောအခါထိုင်မွန်ကလူသားတဦးတယောက်မိမိအပေါ်၌ ကျင်နာတွေ့တာချင်းရှိပါသည်ဆိုခြင်းကိုမယုံကြည်နိုင်နားမလည်နိုင်အောင်ဖြစ်နေလေတယ်။ဖလေဗီယပ်စ်မှာလူသားတယောက်ရဲ့ပုံသဏ္ဍာန်ရှိနေသည်ဖြစ်သောကြောင့်ထိုင်မွန်ကသူ့ရဲ့မျက်ရည်ကြာခြင်းကိုမယုံကြည်နိုင်ပဲမိမိအားအကောက်ကြံစီရန်အတွက်လိုက်လာခြင်းဖြစ်သည်ဟုပင်သိညာမကင်းဖြစ်နေတယ်။အီရင်ဖလေဗီယပ်စ်ကသခင်ထိုင်မွန်အား ကျေးဇူးရှင်ကြီးတယောက်အနေဖြင့်သဘောထားကပင်မန်းကြီးစွာဖြင့်လိုက်လံရှာဖွေခဲ့ခြင်းဖြစ်ကြောင်းတခင်ရဲ့ဝတ်ကြီးဝင်ငယ်များကိုဆောင်ရွက်ကာဖြင့်တသက်ပတ်လုံးအမှုထမ်းလိုပါကြောင်းပြောပြတဲ့အခါတွင်ထိုင်မွန်က
လူသားအမျိုးအနွယ်ဟူသမျှတွင်ဂျိုးဖြောင်း၍တစ္ဆာရှိသူတယောက်တလေတော့ရှိပေသေးသည်ဟုစဉ်းစားမိလေတယ်။သို့ရာတွင်ဖလေဗီယပ်စ်မှာလူသားရဲ့မျက်နှာနှင့်ပုံသဏ္ဍန်ရှိနေလျက်ကလူသားကိုဆက်စုပ်ယုံမုန်းသောထိုင်မွန်ကသူ့ရဲ့မျက်နှာကိုလည်းကြည့်၍မရအတန်ကိုလည်းမကြားလိုပဲရှိသည်နဲ့တဦးသည်သောလူရိုးလူကောင်းဟု၍ယုံကြည်စေကာမူ၎င်းရဲ့လှုပ်ကြွေးသမှုပြုစုခြင်းကိုလက်မခံဘဲငင်းပယ်လိုက်သည်နဲ့ဖလေဗီယပ်စ်ကလည်းထွက်လာခဲ့ရလေတယ်။သို့ရာတွင်ဖလေဗီယပ်စ်ထက်ကြီးကျယ်သောသူများကထိုင်မွန်ရဲ့စိတ်ငြိမ်ခြင်းကိုနှောက်ယှက်ဖျက်ဆီးရန်ရောက်လာကြချေအောင်တော်မယ်။အကြောင်းမူကားသူတော်ကောင်းတိုင်းအပေါ်တွင်ကျေးဇူးကမ်းခဲ့ကြတဲ့အေသင်မြို့သူမြို့သားလူကုန်တန်များကမိမိတို့ရဲ့ယုံညံသောသဘောထားကိုရိပ်မိလာကြ၍ထိုင်မွန်အားပြင်းမာခဲ့ခြင်းအတွက်နောင်တတရားရလာသောအချိန်ရောက်လာပြီဖြစ်သောကြောင့်ဖြစ်တယ်။စစ်သူကြီး LCBH ကအေသင်မြို့ကိုစစ်တပ်ကြီးဖြင့်ဝိုင်းချပြီးတမျိုးလုံးကိုမြေလှမ်းဖျက်ဆီးပြရန်ကြုံးဝါလျက်ရှိတယ်။ထိုင်မွန်ကရခင်အခါများ၌စစ်သူကြီးအဖြစ်နဲ့အမှုထမ်းမှု၍ရဲစွမ်းတက်တီရှိရှိနဲ့ကျင်လေစွာတိုင်းပြည်အတွက်ခုခံကာကွယ်တိုက်ခိုက်ပေးခဲ့သူဖြစ်ရကမြို့ကိုဝိုင်းရံထားတဲ့ဤမျှလောက်ကြီးမားသောစစ်တပ်အင်အားကိုတိုက်ခိုက်တွန်းလှန်နိုင်သူကထိုင်မွန်တယောက်ထီးသာရှိသည်ဟုဆိုကာထိုင်မွန်ကိုတတကြလေတယ်တနည်းသာ၌လွတ်တော်အမတ်ကြီးများကစီဝေးပွဲတစ်ခုကျင်းပ၍ထိုင်မွန်ထံသို့ဆေလွတ်ရန်ကိုစလဲတစ်ဖွဲ့ကိုရွေးချယ်ကြလေတယ်။ထိုင်မွန်စင်ရဲစင်ကမတိမဲ့မြင်ပြုခဲ့ကြသောလွတ်တော်အမတ်များကမိမိတို့၌အကြက်အတဲကြုံတွေ့ရသောထိုအချိန်တွင်ကိုစလဲအဖြစ်နှင့်ချင်းကပ်ကြလေတယ်။ထိုသူတို့ကထိုင်မွန်အပေါ်၌မိမိတို့ကစိုးခဲ့သမျှတနာကယူနာကင်းခဲ့သမျှအတွက်မိမိတို့အားထိုင်မွန်ကကျေးဇူးတင်ရှိလိမ့်မည်ဟုမျှော်လင့်ကြလေသလောမပြောတတ်ပေ။ထိုလူစုရဲ့ဆိုးရွားနှုံချမှုကြောင့်အေသင်မြို့မှထွက်ပြေးခဲ့ရတဲ့ထိုင်မွန်အား၎င်းမြို့သို့ပြန်လာရန်မျက်ရည်ကြီးငယ်ဖြင့်ငိုယူကာကြိုက်တွန်းတောင်းပန်ကြလေတယ်။ထိုလူစုကထိုင်မွန်အားစိန်ရွှေငွေဥစ္စာပစ္စည်းဖြင့်၎င်းတကူအာဏာဖြင့်၎င်းရာထူးဌာနန္တရဖြင့်၎င်းဂုံထူးဘွယ်ထူးများဖြင့်၎င်းမြို့သူမြို့သားများရဲ့ချီးကျူးဂုဏ်ပြုခြင်းဖြင့်၎င်းဖြားယောင်းသွေးဆောင်ကြပေးလျှင်မိမိတို့ရဲ့ပစ္စည်းဥစ္စာများနဲ့တကွအသက်အိုးအိမ်စသည်များကိုပါအနှင်းပါမည်ဟုဆိုကာထိုင်မွန်အားချော့၍ခေါ်ကြလေတယ်။သို့ရာတွင်တခါကအလွန်ရရောခဲ့သောထိုင်မွန်မြို့သူမြို့သားများရဲ့အားကိုးကြီးတစ်ခုဖြစ်သောထိုင်မွန်သူရတတ္တိနှင့်ပြည့်စုံသောထိုင်မွန်မှာယခုအခါ၌ကိုတုံးလုံးနေ၍လူသားတစ်မျိုးလုံးကိုယုံမုန်းသောထိုင်မွန်ဖြစ်နေခဲ့လေပြီ။စစ်သူကြီး LCVRD ကမြို့သူမြို့သားအားလုံးကိုတယောက်မကြံတက်ပြစ်တော့လဲထိုင်မွန်ဂယုမဆိုင်တော့ချေစစ်သူကြီးကနှုတ်ဆုပ်ကလေးမှလူအိုကြီးမကြံတက်ပြစ်ပြီးမြို့ကြီးကိုပြာကြအောင်မီးရှို့ပြစ်တော့လဲထိုင်မွန်ဝမ်းနည်းမည်မဟုတ်သည့်အပြင်ဝမ်းသာပေအောင်လိမ့်မယ်ထိုင်မွန်ကဤလူစုအားဤအကြောင်းကိုထုတ်ဖော်ပြောပြ၍အေးတင်တမျိုးလုံးတွင်ရန်သူရဲ့ဓာဖြင့်လှိဖြတ်ခြင်းမခံထိုက်သောလေချောင်းဟူ၍တခုမှမရှိဟူ၍လည်းထက်ဆင့်ပြောပြလိုက်သေးတယ်။ထိုင်မွန်ကစိတ်ပြတ်အားလျော့စွာဖြင့်ငိုကြွေးမိတမ်းလျက်ရှိသောစနေတာအမတ်များအားအထက်ပါအတိုင်းပြောပြီးနောက်အေသင်မြို့သူမြို့သားများအားစကားတစ်လုံးနောက်ဆုံးမှားလိုက်ခြင်းသည်ဟုဆိုတယ်။ထိုင်မွန်ကစစ်သူကြီး LBRD ရဲ့ဒေါသအလျောက်စီရင်မဲ့ဘေးအန္တရာယ်စိုးကြီးမှမြို့သူမြို့သားများလုကင်းချမ်းသာရာရလိုကြလျင်ငါအကြံတစ်ခုတော့ပေးလိုက်ပါမယ်ကျွန်ုပ်မတည်မီနောက်ဆုံးသောကျေးဇူးပြုခြင်းအနေဖြင့်မှားလိုက်စရာစကားတခွန်းတော့ရှိပါသေးတယ်ခုပြောလိုက်ရာတွင်စနေတာအမတ်များကအားတက်လာကြ၍လွတ်မြောက်ရာလွတ်မြောက်ကြောင်းအကြံတစ်ခုကြားရချေတော့မည်ဟုမျှော်လင့်ကြတယ်ထို့နောက်ထိုင်မွန်ကမိမိရဲ့ဂူကတွင်တပင်ကြီးတပင်ရှိပြီးမကြမီမိမိခုတ်လဲဖို့ကြံစီထားကြောင်းမြို့သူမြို့သားများအနက်မှအကြီးအငယ်မရွေးယောက်ျားမိန်းမမရွေးစစ်သူကြီး LCRD ရဲ့လက်ချက်မှလွတ်ကင်းချမ်းသာရာရလိုသူရှိခဲ့လျင်၎င်းအပင်ကြီးရှိခိုက်တွင်အသုံးချနိုင်ကြောင်းပြောလေတယ်
အတိတ်ဘယ်မှာထိုတစ်ပင်ကြီးတို့လာ၍မိမိတို့ကိုယ်ကိုကျိုးဆွဲချ၍တည်နိုင်ကြသည်ဟုဆိုလိုတယ်။ဤစကားဒီကထိုင်မွန်၏ပါဇက်မှနောက်ဆုံးပြောသောစကားဖြစ်ပြီးထိုင်မွန်ကိုမြင်ရခြင်းမှလည်းဤတစ်ချိန်ကနောက်ဆုံးတစ်ချိန်ဖြစ်လေတယ်။နောက်များမကြာမီစစ်သားတစ်ယောက်ကထိုင်မွန်နေသောကိုနှင့်မလှမ်းမကမ်းရှိပင်လယ်ကမ်းခြေတွင်တင်းချိုင်းတစ်ခုတွေ့ရှိလျာ၎င်းတွင်အောက်ပါကပီးရေးထိုးခြင်းကိုတွေ့ရလေတယ်။ဤသူကအသက်ရှင်လျက်ရှိစဉ်တွင်အသက်ရှင်နေသောလူသားအလုံးကိုမုန်းတီး၍ဒီခါနီးဆဲဆဲတွင်လည်းလူရုပ်မှအလုံးကတ်တင်၍တေကြပါစေဟုချိန်ဆသွားသူဖြစ်လေသည်။ဟုဖြစ်တယ်။ထိုင်မွန်ကမိမိကိုယ်ကိုမိမိတတ်၍တေလေသလောတို့ဒီမဟုတ်လူသားဟုသမျှကိုယွန်းမုန်းသည်နှင့်အော်နှလုံးနာပြီးတေလောက်သည်အထိဖြစ်ရလေသလားမိသူမျှမပြောနိုင်စေကမူထိုကပီးမှာသူနှင့်အလွန်တင့်တော်၍လူသားကိုအသက်ထက်ဆုံးမုန်းတီးသူတစ်ယောက်ဖြစ်သည့်အတိုင်းအစအဆုံးညီညွတ်ပါပေသည်ဟုလူတိုင်းကသဘောတူကြရတယ်ထိုင်မွန်ကသူ့ရဲ့တင်းချိုင်ကိုပင်လယ်ကမ်းခြေ၌တည်ဖို့ရွေးချယ်ရခြင်းမှလည်းလူလောကရဲ့လူလိန်လူကောက်လူညာလူရုပ်တို့ရဲ့ငိုကြွေးခြင်းကိုမခံယူလိုပဲပင်လယ်ရေပြင်ကြီးရဲ့ငိုကြွေးခြင်းကိုသာခံယူလိုသည်ဟုသောအတိတ်ပဲတက်ရောက်သည့်ဖြစ်သောကြောင့်မိမိကိုယ်ကိုအမွှန်းတင်ရာရောက်သည်ဟုယူဆသူအချို့ပင်ရှိကြပါလေသေးတယ်။နားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။